ဟုတ်ကဲ့အဲ့ဒါကတော့ကျွန်တော်တို့ဘက်ကတော့ရှင်းရှင်းလင်းလင်းပြတ်ပြတ်သားသားနဲ့ကျွန်တော်တို့ဟိုမတော်မတရားဆွဆွဲချက်တွေပဲဖြစ်တယ်လုံးဝကိုကျွန်တော်တို့ညှင်းပယ်တယ်အဲ့ဒါလုံးဝမဖြစ်နိုင်ဘူးဆိုတာကျွန်တော်တို့တရားဝင်ပြောချင်တယ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့မူဝါဒအရာအဲ့ဒီမူရေးဆေးဝါးတွေဟာကျွန်တော်တို့ဟိုတော်လိုင်းသက်တမ်းတစ်လျှောက်လုံးမှာကျွန်တော်တို့ဆန့်ကျင်လာခဲ့တဲ့အရာတွေဖြစ်တယ်ပြင်းပြင်းထန်ထန်လဲကျွန်တော်တို့လှုပ်ဆောင်လာခဲ့တဲ့အရာအထူးသဖြင့်ဆန့်ကျင်ရေးဘက်မှာကျွန်တော်တို့လုံးဝခွင့်ပြုလို့မရတဲ့ဟာတွေဖြစ်တယ်။အဲဒါကြောင့်မလို့ကျွန်တော်တို့ရဲ့တော်လှန်ရေးသမိုင်းတစ်လျှောက်မှာလည်းအများကြီးလစ်လာလို့ရပါတယ်။ဒီမှတ်တမ်းမှတ်ရာတွေအရရောပေါ့နော်။ကျွန်တော်တို့ဘလို့ရှင်သန်ရပ်တည်ခဲ့တယ်လဲဆိုတာမူရစေဝါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရှင်သန်ရပ်တည်ရတယ်ဆိုတာအင်မတန်ကကျွန်တော်တို့ရဲ့ဂုဏ်သိက္ခာကိုတက်တက်မဖြစ်စည်းတာပဲဖြစ်တယ်။အဲဒါကြောင့်မလို့ဒါတွေကလုံးဝကျွန်တော်တို့လက်မခံနိုင်ဘူးညင်းဆိုတာကိုဒါပထမအဆုံးအနေနဲ့ပြောချင်တယ်ဆရာ။အဲ့ဒါကတော့ပထမအဆုံးပြောရမယ်ဆိုရင်တော့တိုင်းပြည်မှာသူတို့ဟိုပုံပန်းတဲ့အားဖြင့်တော့တိုင်းပြည်ကိုသူတို့အောက်ချုပ်တယ်ဆိုပေမဲ့တကယ်တမ်းအနှစ်သာရဘာမှမရှိဘူးဗျပထမဆုံးပြောချင်တာကတော့တရားဥပဒေစိုးမိုးမှုဆိုတာလုံးဝမရှိတဲ့အခါကျတော့နောက်ဆက်တွဲပါလာတဲ့အဲ့ဒီဒီလှပ်ပေးလိုက်ယူမှုတွေနောက်ပြီးတော့အာဂတိလိုက်စားမှုတွေကဒါဟာထပ်ချက်မကွာကပါလာတဲ့ဟာကြတော့ပထမဦးဆုံးအနေနဲ့အထူးသဖြင့်ကျွန်တော်တို့တိုင်းပြည်ကိုအဆက်ကနေအုပ်ချုပ်လာတဲ့သူတွေကမူရစေဝါကိုလက်ပူးလက်ကျတ်နဲ့သူတို့လောက်ပါတယ်လို့မပြောနိုင်သည့်တိုင်အောင်ဒီတရားဥပဒေစိုးမိုးမှုမရှိတဲ့အခါကျတော့ဒီအာဂတိလိုက်စားမှုကနောက်ဆက်တွဲဖြစ်ပေါ်လာတဲ့အခါမှာဆိုရင်တော့အဲ့ဒီမှာတာဝန်ရှိတဲ့လူတော်တော်များများကဒီမူရစေဝါနဲ့ပါဝင်ပတ်သက်နေတယ်ဆိုတာကတော့လူတိုင်းလည်းသိနေပြီဒါတိုင်းပြည်ရဲ့အရှိပဲကြည့်မလားဟိုအနောက်ပဲကြည့်မလားဟိုမြောက်ပိုင်းပဲကြည့်မလားသူတို့အရာရှိတွေရောက်ရှိတဲ့နေရာတိုင်းမှာဒီအာဂရိလိုက်စားမှုကဖြစ်ပေါ်ပြီးတော့ဒီမူရစေဝါဟာသူတို့ထိန်းချုပ်ရမယ့်ဟာကိုထိန်းချုပ်လို့မရဘဲနဲ့ပို့ပြီးတော့ကျေပြန့်လာတယ်အခုနောက်ဆုံးမှအခုမှတော့မဟုတ်တော့ဘူးဒါကကြားလာပါပြီမူရစေဝါကျွန်တော်တို့တိုင်းပြည်မှာအများဆုံးထုတ်လုပ်တဲ့တိုင်းပြည်တွေဆိုတယ်ဆိုတာသူတို့ကဒီတိုင်းပြည်ကိုအုပ်ချုပ်တယ်ဆိုတော့သူတို့မှတာဝန်ရှိဆုံးဖြစ်တယ်လေအဲ့ဒါကိုခုတစ်ထိတိုက်ဖြတ်မတိုက်ဖြတ်နိုင်ဘူးနော်ဟန်ပြလေးပဲရှောက်ပြီးတော့ဟိုနာသွားပြီးဖြက်စီးပြလိုက်ဒီနာသွားပြီးတော့ဖမ်းပြလိုက်တဲ့ဟာအခုမှဖြစ်တဲ့ဟာမဟုတ်ဘူးဒါတွေအထူးဆန်းမဟုတ်ဟိုလွန်ခဲ့တဲ့နှစ်50 60ဟာသူတို့လုံနေတဲ့နီးနာအတိုင်းပဲဘာမှမထူးအဲ့ဒါလဲရိုးနေပြီသူတို့ကဒါဟန်ပြဒါနဲ့ထူးခြားတဲ့ဟာကျွန်တော်ကပြောချင်တာကဘာဖြစ်လဲဆိုတော့သူတို့ရည်ရွယ်ချက်ကဆရာမေးတဲ့အတိုင်းဆိုတော့ဒါတွေကသူတို့လောက်တဲ့ပုံပြပန်းပြဟာတွေကိုကျွန်တော်တို့စီကိုပုံချပြီးတော့ကျွန်တော်တို့တကယ်အထူးသဖြင့်ရုံးကန်ပြည်သူအားကိုးနဲ့ခဲရခဲစီရုံးကန်လှုပ်ရှားနေရတဲ့တော်လန်ရေးကြီးကိုပုံပြပန်းပြဖြစ်အောင်သူကလှုပ်နေတာပဲဖြစ်တယ်လေအဲ့ဒါကြောင့်မလို့ဒီဟာတွေကတဖြည်းဖြည်းနဲ့အရင်တော့ကနည်းနည်းဒီလိုပဲဒီအာဂတိလိုက်စားမှုကလှုပ်တယ်ဆိုပေမဲ့အခုနောက်ပိုင်းဆိုပေါ်တင်ပြီးတော့အဲ့ဒီမှာတကယ်ထဲဝင်ပါဝင်ပတ်တဲ့ဟာပုံများလာတယ်အဲ့ဒီနောက်ပိုင်းမှာဒီကမူရစေဝါတစ်ခုတည်းမဟုတ်ဘူးငွေလိမ်ကိုင်းဆိုတဲ့ဟာလည်းနောက်မှပေါ်လာတဲ့ဟာဆိုပေမဲ့လို့သူတို့မပါဝင်တဲ့ဟာမရှိသလောက်ပဲလေတိုင်းပြည်ကနေစားတကြောမှမဟုတ်တော့ဘူးဒီကိစ္စကလည်းဟိုအထဲမှာအကုန်လုံးပြန့်နှံ့ကုန်ပြီဆိုတာသူတို့ရဲ့အထူးသဖြင့်တရားဥပဒေစိုးမိုးမှုလုံးဝမရှိတဲ့ကိစ္စပဲအဲ့ဒါကြောင့်မလို့ကျွန်တော်ပြောချင်တာကတော့သူတို့လောက်တဲ့ဟာကိုဖုံးကွယ်ဖို့အတွက်ဒီတော်လန်ရေးဖွဲ့စည်းတွေလောက်တယ်ဆိုတာသွားပြီးတော့အပြစ်ပုံချတဲ့ဟာပဲဖြစ်တယ်ဒါပဲလုံနီးလုံမှာလုံးဝမတူတဲ့ပုံမှာကျွန်တော်တို့လုံးဝတက်တည်ပြလို့အများကြီးရှိတယ်လေရှာအဲ့ဒါဖြစ်ချင်းရတဲ့အကြောင်းရင်းကတော့အမျိုးရှိတယ်အစားစားရှိမယ်အများကြီးရှိမယ်ဒါပေမဲ့ကျွန်တော်ထောက်ပြနိုင်တာကတော့တစ်ချက်ကသူတို့နေမြေဆုံးရှုံးသွားတာဗျာသူတို့အုပ်ချုပ်ရေးနယ်မြေတွေဆုံးရှုံးသွားတယ်နယ်မြေတွေလည်းသုံးပုံတစ်ပုံစာလောက်ပဲမြို့ကြီးမှာပဲတည်တည်ရထိန်းချုပ်နိုင်တဲ့အခါကျတော့သူတို့တိုက်ရဲ့အင်အားတွေသူတို့ရဲ့စနစ်တစ်ခုလုံးကိုထိန်းချုပ်နိုင်ဖို့ထိန်းသိမ်းနိုင်ဖို့အတွက်ကဝင်အများကြီးလိုအပ်တယ်အဲ့ဒီမှာနေမြေဆုံးရှုံးတာနဲ့ဝင်ငွေဆုံးရှုံးတာတွေကတခါတည်းလိုက်ပါလာတယ်လေအဲ့ဒီမှာသူတို့ရနိုင်တဲ့နီလန်ဖြတ်လန်းနီးနဲ့ရှာလာတာဆိုတော့အဲ့ဒါကြောင့်မလို့2021နောက်ပိုင်းမှာဒီဟာတွေကပို့ပြီးတော့များလာတယ်ဆိုတာအကြောင်းချင်းဟာအလကားဟာတာမဟုတ်ဘူးတကယ်ခိုင်မာတဲ့အကြောင်းချင်းဟာဖြစ်တယ်တရားဝင်နီလန်းတဲ့ဥပမာဆိုရပါဆိုတမန်အာဇိုကနီလန်းနဲ့ရနိုင်တဲ့အခွန်ကောက်တွေကမရနိုင်တဲ့အခါမှာသူကဖြတ်လန်းနီးတွေလိုက်ရှာတော့အဲ့ဒီမှာသူဘာတွေ့လာဆိုတော့မူးယစ်ဆေးဝါးနဲ့အဲ့ဒီလိန်လေတဲ့ဟာတွေကအဲ့ဒီ2021နောက်ပိုင်းမှာအရန်ကိုကျေပြန့်လာတယ်ဆိုတာ
ဒါကရိုးရိုးသားသားမဟုတ်တော့ဘူးဒါကတကယ်အာဏာချုပ်ကင်တဲ့လူတွေကတကယ်ထဲထဲဝင်ပါဝင်ပတ်သက်လာတာညင်းကွယ်လို့မရတဲ့အထောက်အထားတွေကအများကြီးရှိနေတာတဲ့အခါမှာအထူးသဖြင့်တရုတ်နယ်စပ်ဘက်မှာရှိတဲ့အဲ့ဒီငွေလင်ကန်းနဲ့ပတ်သက်ပြီးလူတွေကဖမ်းဆီးပြီးတော့ပေါ်ထုတ်လိုက်တဲ့အခါမှာသူတို့ထုတ်ဖော်ခြင်းအရာဆိုတော့ဒီစစ်တပ်ရဲ့အာဏာပိုင်တွေကထဲထဲဝင်ပါဝင်ပတ်သက်နေတာသူတို့မီဒီယာမှာထုတ်ပြောပြီးသားအဲ့ဒါလူတိုင်းလည်းသိတဲ့ကိစ္စညင်းလို့မရတဲ့ဟာတွေကအဲ့ဒါကြောင့်မလို့သူတို့ဝင်လမ်းကြောင်းဒီကိုဖာထေးနိုင်ဖို့အတွက်ကတခြားနည်းလည်းမရှိတော့ဘူးအဲ့ဒါမွေးရင်ဆေးဝါးရဲ့နောက်ပြီးတော့ဒီကငွေလင်ခိုင်းနဲ့ရတဲ့ဟာတွေရဲ့အဲ့ဒါတွေပဲသူတို့အားကိုးမိခိုးပြီးတော့လုံနေကြတဲ့ဟာဒါပေမဲ့လို့အဲ့ဒီလောက်တဲ့ဟာဖင်ပေါ်သလိုပေါ်တယ်ဆိုပေမဲ့လို့အဲ့ဒါကိုကာဖို့အတွက်ကသူတို့တခြားနီးလန်းနဲ့သွားပြီးတော့ရှာလို့မရတဲ့အခါမှာကျွန်တော်တို့တော်လန်ရဲ့ဖွဲ့စည်းတွေပဲရမယ်ရှာပြီးတော့ဟိုလူကဒီလိုလောက်ပါတယ်ဒီလူကလောက်ပါတယ်ဆိုပြီးတော့ရိုးစွတ်တော့တာပဲအဲ့ဒါတွေကကျွန်တော်တို့ဘလို့မှလက်ခံလို့မရဘူးဒါတွေကလည်းကဘာလဲသိဖြစ်နေတယ်တိုင်းသူပြည်သားလည်းသိနေတယ်ဒီကြားဖြန့်ဆိုတဲ့ငွေလိမ်တဲ့ကိစ္စတွေမူရစေဝါတွေကလည်းတစ်ကဘာလုံးမကဘူးဒီပြည်ရင်းထဲမှာဆိုပြောစရာကိုမရှိတော့တဲ့ဟာဒါကဘာကြောင့်လဲစစ်အာဏာသိမ်းရဲ့နောက်ဆက်တွဲပြဿနာဖြစ်ပေါ်လာတဲ့ဟာကြတော့ဝင်ငွေတွေဆုံးရှားတဲ့ခါနဲ့ဖြက်လန်းနေတဲ့ဝင်ငွေရှာလာတဲ့ဟာသူတို့ကအဲ့ဒါကိုလောက်လာတဲ့အတွက်ဒီလိုလောက်ရချင်းကိစ္စဖြစ်ပါတယ်လို့နော်ဒါကတော့ဟိုတရားဝင်သတင်းတွေဖော်ပြချက်အရာလဲလူထုတွေကလည်းကြားပြီးသားကြားသိပြီးသားလည်းဖြစ်တယ်လေဒါစကမှုတွေစစ်တိုင်းမှုတွေကဒီဟာတွေခဏခဏအေးအေးယူခံနေရတာလေဆိုတော့အဲ့ဒါတွေကဘလို့မှငင်းကွယ်လို့မရတဲ့ဟာဒီလူတွေကလည်းသွားကြည့်လိုက်တော့လဲမင်းအွန်လိုင်းကိုတွေကဘွဲတွေပေးတဲ့လူတွေဖြစ်နေတယ်အဲ့ဒီဟာကြီးကဒါဘလို့မှညင်းလို့မရတဲ့ဟာကိုတခါလေးရမယ်ရှာပြီးတော့ KNU ကဒီကိစ္စနဲ့ပတ်သက်နေပါတယ်ရှောက်ပြီးတော့ရမယ်ဟိုရမယ်ရှာရှောက်ပြီးတော့ရိုးဆိုပြီးတော့ဟိုလူထိုးချဒီလူထိုးချနဲ့နော်ဒီပြဿနာလိုက်ရှာနေတဲ့ဟာဒါလုံးဝအဖြစ်မှန်မဟုတ်ဘူးဒါကြောင့်မို့ကျွန်တော်ပြောချင်တာကဟိုတကယ်လောက်တဲ့လူကဘာလို့လဲဆိုတာရှင်းရှင်းလင်းလင်းမြင်နေရပြီးတဲ့နောက်မှာကျွန်တော်ပြောချင်တာကတော့သက်ဆိုင်ရာနိုင်ငံတွေသက်ဆိုင်ရာအစိုးရတွေကလည်းဒါကိုသိချာကြည့်ပါခင်ဗျားတို့အလုပ်လုပ်ရမယ့်အလုပ်ကဒီတိုင်းသူပြည်သားအလုံးတစ်ကမ္ဘာလုံးကိုတက်ခတ်ပေးတဲ့ကြားဖြန့်နေတစ်ကမ္ဘာလုံးကိုတက်ခတ်ပေးတဲ့မူရစေဝါတွေကဘယ်သူတွေလုပ်နေလဲဆိုတာတော့ရှင်းရှင်းလင်းပဲလေမီဒီယာဖော်ပြချက်တွေတော့ဒီလောက်ပေါ်နေပြီဆိုတော့ဘလောက်ထိမမြင်နိုင်တဲ့နေရာမှာဘလောက်ပါဝင်ပတ်သက်နေဆိုတာကျွန်တော်ပြောစရာမရှိတော့ဘူးဒီဂုံတူးဆောင်ပွဲပေးတဲ့လူတွေကိုယ်တိုင်ကဆင်ရှင်ထိနေတဲ့လူတွေကတော်တော်များဖြစ်နေပြီလေအဲ့ဒါရအလဟတာဖြစ်လာတာမှမဟုတ်ပဲအဲ့ဒါကြောင့်မလို့ဒီလိုကိစ္စများအပြင်ကျွန်တော်တို့စီမှာနောက်ဆုံးတစ်ချက်ပါလဲဆိုတော့ဒီကိစ္စနဲ့ပတ်သက်ပြီးဟိုချေမုံပြမယ်ဟန်ပြတယ်လောက်ပြမယ်ဆိုတော့မူရကိစ္စမူရစေဝါကိစ္စပဲပြောနောက်ပြီးတော့ဒီက online ဒီငွေလင်ကိုင်းနဲ့ပတ်သက်ပြီးတော့တက်ဖြတ်ရေးပဲပြောသူတို့လောက်ပြတဲ့ဟာလဲကျွန်တော်တို့မြင်နေရပဲဒါပေမဲ့လုံနီးလောက်ဟာကျွန်တော်တို့နဲ့လုံးဝကွဲပြားတယ်ဗျကျွန်တော်တို့ကဒီကလက်တွေလည်းလောက်ပြပြီးပြီကျွန်တော်တို့ကတကယ်ဖမ်းဆီးမိတယ်ကျွန်တော်တို့သိမ်းဆီးမိတယ်ကျွန်တော်တို့ဒီအကောင့်ထဲပေါ်မယ်ဟိုဘသူတွေပါဝင်ပတ်သက်လဲဆိုတော့ကျွန်တော်တို့တခုမှမဖြစ်စီဘူးအဲ့ဒီတက်တက်ကရာပစ္စည်းပြောဥစ္စာတွေဒီဖုန်းတွေဒီ digital ပစ္စည်းနဲ့ပတ်သက်တဲ့ဟာတွေတော့ laptop တွေအလုံးထိမ့်သိမ့်ပြီးတော့သက်ဆိုင်ရာကိုအားစရာရှိအမယ်ကျွန်တော်ဆက်ပြီးတော့ထိမ့်သိမ့်ပြီးတော့ဖော်ထုတ်မယ်ကျွန်တော်တို့ကလုပ်ငန်းစဉ်တွေမှာရှိတယ်ဒါပေမဲ့သူတို့အဲ့ဓာတွေလုံးဝဟိုမလုပ်ဘဲနဲ့သူတို့ကိုယ်တိုင်တိုက်ခဲဖြက်စီးပြတယ်ဆိုပေမဲ့ဘာသွားဖြက်တာလဲဆိုတော့အဲ့ဒီ online မှာသုံးတဲ့ဖုန်းတွေ online မှာသုံးတဲ့ laptop တွေ online မှာသုံးတဲ့ပစ္စည်းမှန်တရားအကောလုံးသက်တွေတာရကတွေပျောက်သွားအောင်သူတို့ရှောက်ပြီးတော့ဘူဒူဇာနဲ့ချိတ်ပြီးတော့ခွဲပလိုက်တာဖြက်စီးပလိုက်တာနောက်ဆုံးပြအဲ့ဒီအဆောက်အဦပါကြံအကောလုံးရှောက်ပြီးတော့ဖြိုခွဲပြတယ်ဆိုတာလည်းအကောလုံးရှောက်ဖြိုတာမဟုတ်ဘူးဟိုအဆောက်အဦတွေက100လုံး100လောက်ရှိရင်20လုံးပဲသွားဖြိုပြကြံတဲ့ဟာသူ့အတူဖြစ်နေတာကဲအဲ့ဒါတွေကလည်းညင်းလို့မရတဲ့ကိစ္စတွေပဲလေအဲကြောင့်မို့ဘလောက်ထိနည်းနည်းပါဝင်ပတ်သက်တယ်ဆိုတော့မူရစေဝါကိစ္စတွေမှာတလောက်ပါဝင်ပတ်သက်ပြီးတော့ရမယ်ရှာပြီးကျွန်တော်တို့ထိုးချနေတာကျွန်တော်တို့ဘလို့မှလက်ခံလို့မရဘူးကြဟုတ်ကဲ့အဲ့ဒါလည်းတကယ်ကောင်းတဲ့မင်းကုန်ပဲဆရာဘာဖြစ်လဲဆိုတော့ဒီအရေးကကျွန်တော်တို့တင်ဆက်တကြောမှာဖြစ်နေတဲ့ကိစ္စမဟုတ်ဘူးကျွန်တော်တို့ဗမာပြည်ထဲမှာလည်းဖြစ်နေတဲ့ကိစ္စမဟုတ်ဘူးနိုင်ငံတိုင်းမှာဖြစ်နေတာကျွန်တော်တို့ရှင်နာပတ်ကိုအဲ့ဒီမင်းလက်ပံမှာကျွန်တော်တို့အဲ့ဒီမှာဖြည့်ရှင်းလိုက်တဲ့အခါမှာကျွန်တော်တို့ကင်တွယ်လိုက်တဲ့အခါမှာတတိယမြောက်လူတွေစစ်ဆေးတဲ့အခါမှာနိုင်ငံပေါင်း24နိုင်ငံပါပြီအဲ့နိုင်ငံသားတွေ24နိုင်ငံအကုန်လုံးကလူ4000စစ်ဆေးပြီးတော့မှနိုင်ငံပေါင်း40တဲ့မကပါဝင်ပတ်သက်တယ်ဆိုတော့ဒီကဘာလုံးကလူတွေလာပြီးတော့အဲ့ဒီငွေလင်ကိုင်းတော့ပါဝင်ပတ်သက်နေဆိုတာဒီအရေးကကျွန်တော်တို့အရေးမဟုတ်တော့ဘူးဗျာကဘာလုံးနဲ့ပတ်သက်တဲ့ဟာဖြစ်တယ်။အဲ့တော့ဒီဟာကိုကင်တွယ်ဖို့ဆိုရင်ကျွန်တော်တို့ခဏပြောတော့ကျွန်တော်ကြီးပဲတိုက်ဖြတ်ခြင်းနဲ့ဆိုပေမဲ့ကျွန်တော်တို့မလုံလောက်ဘူး။ကျွန်တော်တို့မှာလောက်သားအင်အားရရောဒီအရေးအသွေးရရော capacity အကုန်လုံးပေါ့နော်ဒီမွေးစေဝါတိုက်ဖြတ်ရေးအတွက်ရောဒီဝင်လင်ကိုင်းနဲ့တိုက်ဖြတ်ရေးအတွက်ရောအတတ်ပညာတွေအသိပညာတွေကျွန်တော်တို့လောက်ရမယ့်ဟာတွေကျွန်တော်တို့ပစ္စည်းလိုအပ်တဲ့ပစ္စည်းရာတွေအကုန်လုံးကကျွန်တော်တို့မှာလိုအပ်ချက်ရှိတယ်။နောက်ဆုံးပြအဲ့ဒီမှာကျွန်တော်တို့ကဲထုတ်မဲ့လူတွေကိုပြန်ပို့ဖို့ဆိုတာတော့လက်ခံမဲ့နိုင်ငံလက်မခံချင်ဘူးဆိုတော့ကျွန်တော်အလုပ်လုပ်ရတာရမ်းခက်တယ်အဲ့ဒါကြောင့်မလို့ကဘာမှာအခုရိုးဆွဲနေတဲ့ဟိုအစိုးရချင်းအလုပ်လုပ်မှဖြစ်မယ်ဆိုတဲ့ကဒီအချိန်မှာတော့အလုပ်မဖြစ်တော့ဘူးဗျအလုပ်ဖြစ်တဲ့နေရာမှာဖြစ်တယ်အစိုးရချင်းကအလုပ်ဖြစ်တယ်ဆိုပေမဲ့
ဒီနေရာမှာအစိုးရတွေကအကုန်လုံးမရောက်နိုင်တဲ့နေရာဥပမာဆိုကြပါစို့ထိုင်းမြန်မာနယ်စပ်မှာကျွန်တော်တို့ကထိန်းသိမ်းထားတယ်ကျွန်တော်တို့ကင်ခွဲထားထိန်းချုပ်ထားတဲ့နေမြေက80ရာခိုင်နှုန်း90ရာခိုင်နှုန်းအောက်မှာကျွန်တော်တို့လက်ထက်မှာရှိပြီးဆိုရင်တော့ဒီကိစ္စနဲ့ပတ်သက်ပြီးကျူးလွန်လောက်ဆောင်နေတဲ့လူတွေနဲ့ပတ်သက်ပြီးကျွန်တော်တို့တိုက်ဖြတ်ဖို့ဆိုရင်ကျွန်တော်တို့နဲ့လက်တွဲဖို့လိုတယ်ဗျကျွန်တော်တို့ကိုယ်တိုင်အခုကဒီကဘာမှာကျွန်တော်တို့ကိုအစိုးရတရားအနေနဲ့အတိအမှမပြုတ်သေးဘူးဆိုပေမဲ့ကျွန်တော်တို့ဟာတကယ်ဒီကြားပြနဲ့ပတ်သက်ပြီးတော့မွေးစေဝါနဲ့ပတ်သက်ပြီးတော့တကယ်ဟိုလက်တွေ့ကြကြတိုက်ဖြတ်မဲ့လူတွေဖြစ်တယ်ဆိုတာကျွန်တော်တို့အသက်တည်ပြလို့လည်းရတယ်အဲ့ဒီပုံမှာကျွန်တော်တို့ရဲ့တခါတည်းဒီနိုင်ငံတကာအတိုင်းအဝန်းကကျွန်တော်တို့လက်တွဲလှုပ်ဆောင်မယ်ဆိုတော့တကယ်လို့ဖြစ်တဲ့ကိစ္စပဲဖြစ်တယ်အဲ့ဒါမှမဟုတ်ဘူးဆိုရင်တော့အဲ့ဒီ G2G တစ်ခုတည်းပဲလှုပ်ဆောင်ဘာမှလုံလောက်မှုမရှိဘူးကျွန်တော်ပြောချင်တာက G2G ဆိုတာလောက်ရမယ့်အပိုင်းတွေရှိတယ်လို့ G2G နဲ့လှုပ်လို့မရတဲ့အပိုင်းတွေအများကြီးရှိတယ်အဲ့ဒါကိုကျွန်တော်တို့သိချာစဉ်းစားပြီးတော့ကမ္ဘာအတိုင်းဝန်းနေပြီးတော့မှကျွန်တော်တို့လက်တွဲလှုပ်ဆောင်မယ်ဆိုဒီထက်ပိုတော့ဒီကြားဖြန့်တက်ပြက်ရေးတွေနောက်ပြီးတော့ဒီမူရစီဝါတက်ပြက်တွေပို့ပြီးတော့တက်လွက်မြန်ဆန်လာလိုက်မယ်လေဗျာအဲ့ဒါတကယ်အခြေခံအချက်ပဲကျွန်တော်တို့လည်းခဏထောက်ပြတယ်တကယ်ခိုးတဲ့လူပဲသွားပြီးတော့အလုပ်လုပ်ပြီးတော့ဒီပစ္စည်းရဒီလိုပြန်ရှာရမယ်ဆိုတဲ့ဟာမလို့မှမဖြစ်နိုင်လေဒါရိုးရိုးလေးလူဘိန်းတောင်မှနားလေတဲ့ကိစ္စမှာအဲ့ဒါကြီးပဲသွားပြီးတော့ဒီသခိုးတွေနဲ့သွားပြီးတော့လက်တွဲလှုပ်ဆိုဘလို့မှအဖြစ်မထွက်ဘူးလေအဲ့ဒါကြောင့်မလို့ကျွန်တော်တို့နဲ့လက်တွဲပြီးတော့လှုပ်ဆောင်ရမယ်ဆိုတာကျွန်တော်အဲ့ဒါပဲထောက်ပြချင်တာဆိုတော့နေရာတိုင်းမှာ theory ရအကုန်လုံးပွားလို့မရဘူးလက်တွေ့ကြတဲ့အလုပ်တွေစဉ်းစားဖို့လိုတယ်မူရင်းရှိထားတဲ့အဲ့ဒီဝလုံးကောင်းတဲ့အရှိထားတဲ့အယူအဆ theory တွေဖောက်ထွက်ပြီးတော့ကျွန်တော်တို့လက်တွေ့ကြတဲ့အလုပ်တွေပါလုံသင့်တယ်ဆိုတာကဘာကြီးကဒါကိုစဉ်းစားဖို့လိုနေပြီဆိုတာကျွန်တော်အဲ့ဒါပဲထောက်ပြချင်တယ်ဗျအလုံးမှမဖြစ်နိုင်ဘူးအဲ့ဒါမှကျွန်တော်တို့တောက်လျှောက်ချုပ်လိုက်ရမယ်ဆိုတော့ဒီပြဿနာရဲ့အရင်မြင့်အရင်ခံကဒါဆေးအနာရှင်အဆက်ဆက်တွေရဲ့ဒီဟာကိုတရားဥပဒေစိုးမိုးမှုလုံးဝမရှိဘဲနဲ့လောက်တဲ့ကိစ္စရဲ့သူတို့စီကပေါက်ဖွာလာတဲ့ကိစ္စအဲ့ဒါကြောင့်မလို့ဆေးအနာရှင်စနစ်ကိုအပြီးတိုင်ချုပ်နေအောင်တိုက်ဖြတ်နိုင်မှသာလေဒီကိစ္စရှုံးနေဖြစ်ပဲအဲ့တော့မနေကအတိုင်းဝန်ကျွန်တော်ခဏဖိတ်ခေါ်တာကျွန်တော်တို့လက်တွဲလှုပ်ဆောင်ဖို့အများကြီးလိုတယ်ဒီဆေးအနာရှင်စနစ်နဲ့ဒီမတရားတဲ့စနစ်ကိုတိုက်ဖြတ်ဖို့အတွက်ဆိုရင်တော့အဲ့ဒါတစ်ခါတည်းတိုက်ဖြတ်ပြီးတာနဲ့အရာရာအားလုံးကတခါတည်းတစ်ချက်ခုတ်နှစ်ချက်ပြတော့မကောက်ဘူး10ချက်တောင်ပြနိုင်တဲ့အရာမူရစေဝါကိစ္စလည်းပြသွားနိုင်တယ် online game ကိစ္စတွေလည်းပြသွားနိုင်တယ်တခြားမလို့လားအတဲ့ကိစ္စတွေအများကြီးလည်းတခါတည်းကိစ္စပြီးသွားမယ်အဲ့ဒါမှမဟုတ်ပဲဟိုကိုင်းပြားကိုင်းနာရှော့လုပ်နေတော့ဘယ်တော့မှပြီးနိုင်မှာမဟုတ်ဟိုလူနည်းနည်းပြန်ပို့လိုက်ဒီလူနည်းနည်းပြန်ပို့လိုက်ဒါကပြဿနာရဲ့အဖြေမဟုတ်ဘူးပြကျွန်တော်အဲ့ဒါပဲပြောချင်တယ်